မဇိမာတဗီယိုအစီအစဉ်လေးကိုတင်ဆက်ပေးနေတာဖြစ်ပါတယ်။ခုတစ်ခါမှာတော့ခြေကွဲဖွယ်ဖြစ်ရက်ကနေပေါ်ပေါက်လာတဲ့အမှုပညာပြပွဲတစ်ခုအကြောင်းကိုတင်ဆက်ပေးကြပါတယ်။လေဗရွန်နိုင်ငံမြို့တော်ဘေးရုစိတ်ကန်းကအကုန်လောင်ယုံတစ်ခုဩဂတ်လ10ရက်ကကြီးမားတဲ့ပေါက်ကွဲမှုဖြစ်ပွားခဲ့ပြီးတော့လူရာနဲ့ချီတိတ်ဆုံးခဲ့ရပါတယ်။ဒီလိုခြေကွဲဖွယ်ဖြစ်ရက်ကိုခံစားပြီးတော့အီဂျစ်နိုင်ငံကအမှုပညာရှင်တချို့ကဓာတ်ပုံပြပွဲတစ်ခုကိုကျင်းပနေပါတယ်။အနေရောင်ပေါင်အတွင်းကအဖြူရောင်ဓာတ်ပုံတွေဟာပေါက်ကွဲမှုအတွင်းမှာတည်ဆုံးပျက်စီးမှုတွေရဲ့ဒဏ်ကိုခံစားနေကြရသူတွေအတွက်မျှော်လင့်ချက်အလေးရောင်ကိုဖော်ညွှန်းတဲ့အကြောင်းလူပညာရှင်တွေကပြောပြကြပါတယ်။ Rider သတင်းဆောင်မတစ်ပုဒ်ကိုမခွာညိုကပြောပြပါမယ်ရှင်။ဘီရိုမြို့တော်ရဲ့နေရာအတော်များများပျက်စီးခဲ့ရတဲ့ပေါက်ကွဲမှုကြီးမှာဘယ်လောက်အတိုင်းအတာထိပျက်စီးသွားသလဲဆိုတာကိုပြသတဲ့အမှုပညာပြပွဲပါ။ပောက်ကွဲမှုဖြစ်ပြီးပျက်စီးသွားတဲ့အဆောက်အဦတွေလမ်းတွေနဲ့လူနေအိမ်တွေကိုကိုဟန်ပြမယ်တယောက်ရဲ့ဓာတ်ပုံတွေနဲ့စုစည်းပေါင်းစပ်ပြီးဤချစ်အမှုပညာရှင်အိုမာလော့ဖီနဲ့ဆော်မာနာဆာတို့ကဖန်တီးပြသထားတာပါ which is al bombing al hasal wal infigarat wal mashakil al hasal fi beirut dia bo ya yue jet ka raw pauk kwe mu ji ne naw set twe pyatana ri phit khe ya de beirut myo ji ye a chin ni ko mi maw thu pya jin na ba pauk kwe mu ji ma the ma be phit khe pi naw di chang be lu ri ga pyo ni su ni khe ja be me naw daw yet daw ba de da chang di phit ye ha ma me nai sia a phit ta khu so ra ko mi maw thu pya jin na ba naw pi raw lu ri a ni ne le ka ba ji ma di lo phit myo အလားတူပြဿနာတွေရှိနေတာကိုသတိထားကြဖို့လိုတဲ့အကြောင်းကိုလည်းသိစေချင်လို့ပါကျွန်တော်ကကိုဟန်ပြသူတယောက်ရဲ့ဓာတ်ပုံတွေကိုရိုက်ယူပါတယ်သူ့ပုံတွေနဲ့အစာအုပ်ပြက်ပုံတွေကိုကျွန်တော်နဲ့အခုအတူပြပွဲလုပ်တဲ့ကျွန်တော်မိတ်ဆွေတို့ကဓာတ်ပုံနည်းပညာနဲ့ဖျက်ညက်ကလုပ်ခဲ့ကြတာဖြစ်ပါတယ်အနုပညာရှင်ဆာမာနာဆာကလည်း RD ဘေရုတ်စာရန်ပါအိတ်တွေချုပ်လုပ်ခဲ့ကြောင်းနဲ့ဒီကရတဲ့အမျက်စွန်းတွေဟာဘေရုတ်မြို့သားတွေအတွက်ကူညီပေးဖို့လက်ဖနွန်ကြက်ချင်ဤအဖွဲ့အစည်းကိုရောက်သွားမှာဖြစ်တဲ့အကြောင်းပြောပြသွားပါတယ်။အဲလီဂျန်ဒီကပြပွဲကိုလာရောက်အားပေးသူပါ။ Jetzt Norden Marad ala Shanak benefit early no ma khdo initiative no ma ye halu sado ဘေရုတ်မြို့သူမြို့သားတွေကိုအားပေးကူညီခြင်းနဲ့သူတို့စိတ်ကူးကိုတကယ်ကိုသဘောကျလို့ဒီပြကန်းကိုလာခဲ့တာပါ။ဘာတွေဖြစ်ခဲ့လဲဆိုတာကိုသူတို့ပြသထားတဲ့နေရံပေါ်ကပုံတွေကထင်ရနေပါတယ်။အမှုပညာရှင်တွေအနေနဲ့သူတို့ပြောချင်တာတွေကိုပေါ်လွင်အောင်ဖော်ပြနိုင်တယ်လို့ဘယ်လိုပြရင်လူတွေရင်ထဲထိမယ်ဆိုတာသူတို့ကောင်းကောင်းသိပါတယ်သိကောကောင်းပါတယ်ဘေရုတ်မြို့တော်မှာဩဂုတ်လကကုန်လောင်ယုံပောက်ကွဲမှုကြောင့်လူပေါင်း200နီးပါးသေဆုံးခဲ့ရပြီးဒဏ်ရာရသူတွေလည်းထောင်ထဲချပြီးတော့ရှိခဲ့ပါတယ်အဆောက်အဦပေါင်း 2,000 ကျော်လည်းသုံးမရအောင်ပျက်စီးသွားခဲ့ရတာပါဖိုတိုဖီးယားဓာတ်ပုံပြပွဲပူးတွဲစီစဉ်သူမာဝါအဘူလိုင်လာကလည်းအခုလိုပြောပါတယ်مثلا لان مصر ولبنان دائما في حب ابدي يعني وازلي ايجين لبنان جاما تاورا دي شي နေတဲ့မြစ်တာကိုအခြေခံပြီးပြပွဲကိုအဓိကအားဖြင့်လက်ဗနွန်နဲ့ဘေရုတ်မြို့ကိုစိတ်တက်ရေးရမြင့်တင်အားပေးကိုရည်ရွယ်ပြီးလုပ်ခဲ့တာပါဒါအပြင်အခုပြပွဲမှာပစ္စည်းရောင်းရသမျှတွေကိုလည်းဘေရုတ်မြို့ပြန်လည်တည်ဆောက်ရေးလုပ်ငန်းတွေအတွက်အကူအညီပေးသွားမှာဖြစ်ပါတယ်ပြပွဲမှာခြာရောက်နေတဲ့ဈေးဝယ်အိတ်တွေနဲ့တခြားကုန်ပစ္စည်းတွေကရတဲ့ငွေတွေကိုတော့ပောက်ကွဲမှုဒဏ်ကိုခံစားနေကြရတဲ့မိသားစုဝင်တွေကိုစေဝါအစားအစာနဲ့ငွေကြေးတို့ထောက်ပံ့ပေးနေတဲ့လက်ဖနွန်ကြက်ချင်ဤဖွဲ့ကိုပေးအပ်သွားမှာဖြစ်ပါတယ်ရှင်။ကျမခွာညိုပါ။